အားလုံးပဲမင်္ဂလာပါဒီနေ့ရှင်းလင်းတင်ပြချက်မှာတော့ဆေးကွက်ရည်ရှုပ်ထွေးတဲ့အလဲပြောင်းရမ်းမျိုးကိုတိကျစွာခွဲခြမ်းဆေးဖြပြီးကိုယ့်ဘက်ကအသားစီးအောင်အသုံးချနိုင်မဲ့တက်တကယ် playbook တစ်ခုကိုအသေးစိတ်ဖောက်တယ်ချသွားမှာပါဆေးကွက် trend တွေပဲချင်းယူတည့်ပြောင်းသွားမလဲဆိုတာကိုကြိုတိချင်တဲ့သူတွေအတွက်တကယ်ကိုလက်လွတ်မခံတင်တဲ့အကြောင်းအရာတွေပါဝင်ပါတယ်နော်ဆိုတော့ chemical analysis လောကမှာအခက်အခဲဆုံးစင်ခေါ်မှုကြီးတစ်ခုကဘာလဲဆိုတော့စဉ်းစားကြည့်ဘူးလားမှန်ပါတယ်ဈေးကွက် trend တစ်ခုပြောင်းလဲသွားမယ့်အချိန်တိကျကိုကြိုတင်ခန့်မှန်းနိုင်ဖို့ပါပဲအဲ့ဒီလိုအတိအကျခန့်မှန်းနိုင်မှုကတော့တကယ်ပဲဖြစ်နိုင်မှာလားဒီလိုဝက်ချက်ကိုတီးဖို့ဆိုရင်တော့မှန်ကန်တဲ့လမ်းညွှန်မှုတွေလိုအပ်လာပါပြီဒီအတွက်ကျွန်တော်တို့မှာအဓိကလက်နက်နှစ်ခုရှိပါတယ်ဒါကတော့ reverse blueprint ပါပဲဒီ blueprint ကဈေးကွက်ကိုရှုထောက်နှစ်ခုကနေကြီးဖို့နည်းလမ်းပေးထားပါတယ်ပထမတစ်ခုကတိကျသေးချတဲ့ Fibonacci တင်ချနည်းစနစ်ဖြစ်ပြီးဒုတိယတစ်ခုကတော့အားလုံးရင်းနှီးပြီးသားဖြစ်မဲ့ Cantor structural geometry ပုံစံပါပဲဒီနှစ်ခုစလုံးဟာဈေးကွက်အလဲအပြောင်းကိုရှာဖွေရမှာတကယ့်ကိုအားကိုးရတဲ့ကိရိယာတွေဖြစ်ပါတယ်ကဲဒီနေ့သွားမယ့်အစီအစဉ်လေးကိုအချင်းဖြင်းကြည့်လိုက်ရအောင် Number 1 market resources တွေကိုနားနေခြင်း Number 2တိကျတဲ့ cipher pattern Number 3 head and shoulders ကိုဖော်ထုတ်ခြင်း Number 4အတီဖြူချင်းနဲ့လက်တွေ့အကောင်အထည်ဖော်ခြင်းနောက်ဆုံး Number 5မှာတော့ the smart money edge ဆိုပြီးအစဉ်လိုက်လေ့လာသွားကြပါမယ်ဟုတ်ပြီအပိုင်း1အနေနဲ့ unlocking market reversals ကိုဆက်လိုက်ကြရအောင်ဈေးဝါမှာ trend တစ်ခုအားနည်းလာပြီးပြောင်းတော့မယ်ဆိုတာကိုသိဖို့ harmonic pattern ဆိုတဲ့အခြေခံသဘောတရားကိုအရင်ဆုံးသိထားဖို့လိုပါတယ်ဒါကတခြားဘက် trend လေးလို့မှန်းဆတာမျိုးမဟုတ်ဘူးနော်ဈေးနှုန်းတဲ့ retracement နဲ့ extension level တွေကိုတိကျတဲ့ Fibonacci တင်ချနီးကြကြတွက်ချက်ပြီးအလဲပြောင်းကိုကြိုတင်ခန့်မှန်းတဲ့စနစ်တစ်ခုပါကိန်းဂဏအတိအကျဒီပေါ်မှာအခြေခံထားတဲ့အတွက်တော်တော်လေးစိတ်ချရပါတယ်ဆိုတော့အပိုင်းနှစ်ကိုဆက်သွားကြမယ် the precise cipher pattern အကြောင်းပါဒီ cyber pattern ဆိုတာအလွန်ကိုစနစ်ကျပြီးစီးမြင့်လေတင်ကျလွန်တဲ့ကဘာတစ်ခုလို့ပြောလို့ရပါတယ်မြင်တဲ့အတိုင်းပဲသူက X A B C နဲ့ D ဆိုတဲ့အမှတ်5ခုပါဝင်တဲ့တိစက်ပုံတစ်ခုပါဒီအမှတ်တွေကဈေးကွက်ရဲ့အလဲပြောင်းကိုတင်ချနီးကြကြဂျိုတင်ခမှန်ပေးပါတယ်အရေးကြီးဆုံးကဒီအမှတ်တွေဟာတစ်ခုနဲ့တစ်ခုတီးကြတဲ့ပီယိုနီစီအချိုးစားတွေနဲ့အတီးအကျဆက်ဆက်နေတာပါပဲဒီ pattern ရဲ့စိတ်ဝင်စားစရာအကောင်းဆုံးနဲ့အကျန်းဆုံးအချက်ကဘာလဲတီလားသူ့ရဲ့တင်ချက်တွေစီးမြင်နေရပဲမှန်ကန်တဲ့ pattern တစ်ခုဖြစ်ဖို့ဆိုရင်စီပွင့်ဟာ XA ရဲ့နူကျ29.4%ကနေ140.4%ကြားမှာအတိအကျရှိနေရမှာပါအကယ်လို့141.4%တဲ့စံချီတပြန်စာလေးကြော်သွားရင်တောင်မှဒီ pattern ကိုချက်ချင်း invalid အဖြစ်ပယ်ဖျက်ရမှာပါအဲ့ဒီလောက်ကိုတိကျရလာပါဒီတော့ဒီလောက်တိကျတဲ့ pattern ကိုဘယ်လိုလက်တွေ့ trade ဝင်မလဲအရန်လွယ်ပါတယ်ဒီ point ကိုရောက်တဲ့အချိန်ပိုတိတိကျကျပြောရရင် XC ရဲ့88.6% retracement level အတိအကျမှအယောင်အဝယ်ဝယ်ရမှာပါပြီးရင်အမျက်ယူမဲ့ target တွေကိုလည်း CD လမ်းကြောင်းပေါ်အခြေခံပြီးတိကျစွာတွက်ချက်ရပါတယ် bullish ပဲဖြစ်ဖြစ် bearish ပဲဖြစ်ဖြစ်ဒီစီးများကြိုင်တက်သွေမတိမ်လှုပ်ဆောင်ဖို့ကတိတ်ကိုအရေးကြီးပါတယ်နော်ကဲတင်းကျပ်တဲ့တင်ချပုံတင်နည်းဒီကနေခဏထပ်ပြီးအပိုင်း3အနေနဲ့ကန်ထဝင် decoding head and shoulder ပောက်ကကူးလိုက်ရအောင်ဒီ head and shoulder structure ကတော့ဈေးကွက်တဲ့ကဝယ်သူနဲ့ရောင်းသူတွေရဲ့စိတ်ပိုင်းဆိုင်ရာအားပြိုင်မှုကိုအမြင့်အာရုံနဲ့အထင်သားပြသနေလားပါအဓိကကတော့ momentum failure လို့ခေါ်တဲ့အရှိန်ဟုန်ကျဆင်းသွားတာကိုပုံဖော်ထားတာပါဥပမာတောင်ကုန်းကိုအရှိန်နဲ့တက်လာတဲ့ကားတစ်စီးစီကုံသွားသူလိုမျိုးပေါ့ညာဘက်ပခုံး right shoulder လေးဖြစ်လာတာဘောကဝယ်သူသားမို့ရောင်းသူတွေဟာမူလ trend ရဲ့အရှိန်ကိုဆက်မထိန်နိုင်တော့ဘူးဆိုတာကိုတက်စေပြလိုက်တာပါပဲဒီ pattern ရဲ့အမိုက်ဆုံးဝက်ချက်ကနေရာစုံမှာတုံးလို့ရတာပါပဲstandard ပုံစံကဈေးကွက်ထိပ်ပိုင်းကနေအကျဘက်ကိုပြောင်းတော့မယ် bearish top တွေကိုချိုးပြပြီး inverse ပုံစံကတော့အောက်ခြေကနေအတက်ဘက်ကိုပြန်လဲမယ် bullish bottom တွေကိုထိထိရောက်ရောက်အချက်ပြပေးနေပါတယ်တကယ်ကိုအသုံးဝင်တဲ့ tool တစ်ခုပါဟုတ်ပါပြီ theory တွေသိထားရုံနဲ့တော့မလုံလောက်သေးပါဘူးလက်တွေ့မှာပြီးတော့အသက်သွေးမလဲဆိုတာကိုအပိုင်းလေး validation and execution မှာဆက်လေ့လာကြည့်အောင်အယောင်းဝယ်ဝင်တော့မယ်ဆိုရင်တိကျတဲ့အဆင့်3ဆင့်လိုအပ်ပါတယ်ပထမအဆင့်က neckline ကို fault ထွက်တဲ့ breakout ဒါမှမဟုတ် retest လုပ်တဲ့အချိန်မှသာတိတ်ချဖောက်ဝင်ဖို့ပါဒုတိယအဆင့်ကတော့ကိုယ့်ရဲ့ stop loss ကိုညာဘက်ပထုံး right shoulder အပေါ်မှာထားဖို့ပါတတိယအဆင့်ကတော့အမျက်ယူမဲ့ take profit ကို head ကနေ neckline အထိအကွာဝေးအတိုင်းတိုင်းတာပြီးတတ်မှတ်ဖို့ပါပဲဒီ၃ချက်နဲ့ဆိုရင်တခြားတွက်ချက်ထားတဲ့မှန်ကန်တဲ့ risk to reward ကိုရရှိမှတည်ကြပါတယ်အရေးကြီးဆုံးသတိပေးချင်တာတစ်ခုက pattern တွေကိုတွေ့တိုင်းတန်းဝင်ဖို့မဟုတ်ပဲအတီးပြုတ်ဖို့ checklist တစ်ခုရှိရပါမယ်ပထမဆုံး volume ကိုကြည့်ပါ neckline ကိုဖြတ်တဲ့အချိန်မှာ volume အများကြီးနဲ့အားပါဖောက်ထွက်တာဆိုရင်ဒီ setup ကပိုပြီးယုံကြည်စိတ်ချရပါတယ်
နောက်တစ်ခုက time frame ကြီးတွေဖြစ်တဲ့ 4H တို့ daily တို့မှာကြီးဖို့နဲ့ပညာအချို့အစားညီမျှမှုရှိမရှိဆိုတာတွေကိုမဖြစ်မနေအတည်ပြုရပါမယ်ဒီအချက်တွေကိုလီလျူရှူရင်လောကိုအိကထရကပိတ်စံတဲ့အလွယ်တကူထွက်သွားနိုင်ပါပဲ ဒီတော့ဒီစွမ်းထက်တဲ့ tool နှစ်ခုပါကွာလေနိုင်ရှင်ကြည့်အောင် cipher pattern ဟာဈေးကွက်အတိတ်အကျန်းနဲ့ volatility များတဲ့အခြေအနေမှာတွေ့ရတတ်တဲ့ deep retracement တွေအတွက်တိတ်ကိုကောင်းပါတယ်တစ်ဖက်က head and shoulders ကတော့လက်ရှိ trend ကြီးရင့်ကျက်လာပြီးအားနဲ့တွက်လက် trend fatigue အခြေအနေတွေကိုအမိအဖမ်းယူဖို့အတွက်အကောင်းဆုံးပါပဲသူ့နေရာနဲ့သူအထုံးဝင်ကြတာပေါ့ ကဲအခုဆိုရင်နောက်ဆုံးအပိုင်းက the smart money edge ကိုရောက်လာပါပြီဒီအပိုင်းကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ် ဘာလို့လဲဆိုတော့ chart တွေကိုတာမန် trader တွေလို့ကြည့်မယ်အစား institutional players လို့ခေါ်တဲ့ယင်းနှိမ့်မြုပ်နှံမှုဖွဲ့စည်းကြီးတွေရဲ့မျက်လုံးနဲ့ကြည့်ကြမှာမို့လို့ပါ Gandovin pattern တွေကို smart money concept လို့ခေါ်တဲ့ SMC နဲ့ပေါင်းစပ်လိုက်တဲ့အခါမြင်ရတဲ့မြင်ကွင်းကတကယ့်ကိုအံ့ဩစရာပါပဲအဖွဲ့အစည်းကြီးတွေဟာ cipher ရဲ့ X point ဒါမှမဟုတ် head and shoulders ရဲ့ right shoulder နားမှာစုနေတဲ့တာမန် trader တွေရဲ့ stop loss တွေကိုဘယ်လိုလိုက်လံစားတောက်ပြီး liquidity grabs လို့တွားလဲဆိုတာကိုရှင်းရှင်းလင်းလင်းမြင်လာရမှာပါ ဒါကြောင့် neckline အနီးမှာပုံနေတဲ့က order blocks တွေကိုတေချာခွဲခြားသိမြင်ဖို့ရန်ရေးကြီးပါတယ်ဒါကိုသိရင်ဈေးကွက်မှာအလင်းညာဖောက်ထွက်မှုတွေ fake house တွေကြောင့်အရှုံးပေါ်မဲ့ပြီးကနေလုံခြုံစွာကင်းဝေးနိုင်ပါတယ်ဒါတည်းမသေးဘူးနော်အလွန်တိကျတဲ့များနဲ့ပစ်တယ်လို့ sniper entries တွေကိုပါရရှိနိုင်အောင်ပါဒါက smart money တွေရဲ့ခြေရာကိုအမိရလိုက်နေနိုင်နီးလမ်းပါပဲ ဒီနေ့ရှင်းလင်းတင်ပြချက်ကိုအဆုံးမသက်ခင်မှာစဉ်းစားစရာမေးခွန်းလေးတစ်ခုကိုခြံထားခဲ့ချင်ပါတယ်ဈေးကွက်ဟာသူ့အလိုလိုရိုးရှင်းတဲ့ပုံစံလေးတွေဖန်တီးနေတာလားဒါမှမဟုတ် smart money တွေက liquidity ရဖို့အတွက် ဒီ structure တွေကိုတမင်တကာကြိုတင်ကြံစည်ဖန်တီးနေတာလား chart တွေရဲ့အပေါ်ယံပုံစံတွေထပ်ပိုပြီးနည်းနည်းမြင်အောင်ကြည့်ခုနဲ့အဖွဲ့အစည်းကြီးတွေရဲ့တကယ့်ရည်ရွယ်ချက်ကိုထိုးထွင်းသိမြင်နိုင်ဖို့ဆက်လက်လေ့လာကြပါလို့တိုက်တွန်းရင်ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်အားလုံးပဲဒီအချက်လက်တွေကိုအကျိုးရှိရှိအသုံးချနိုင်ကြပါစေ